isotiani game te lavazo be dog khu ye nya isotiani na phu be club be mawni nya to khu khiro phit me thu chin ni du be blue blue nya te la vi lavona niclosi phe ma bo ye ana ngiri na shilu so tana rurana mini budget ye nya te lavo akale ye ke chikila se le bi ngi nya isotiani na stay strong cha ne ba to to ro re isotiani ngi nya na a ye company ni ben kya du ကရလီကေပလုပလိုဖရဲအပေါ်များထူးချင်းနှင့်ထေဖူကေဖူရာကော်မတီရဲ့ဇင်လေထူးချင်းများနှင့်အခဲကော်မတီအစောထယာနှင့်အခါလေးရဲ့အလူခွနာဘေကလော်ဘေမောင်နှင့်ဒရောဝေးရဲ့ညော့ညတ်ထီအနီဒီညော့ပရဲတဲလာဗီလာဗောနာဖရပယ်ဇူနီနက်ကလော့ရှိဖဲမပူရဲ့ရီစောထယာနီနာဟီထူတမေနာတမေအိုယင်နီလူရှင်းညာပလက်ရဲ့ညော့ဘေကလော်ဘေမောင်နှင့်ထော်ဟော့မနာရောဣသောထယာနိအခေဣသောထယာနိပေဒုနာဟီထုတမေနာတမေညောအိုယေနိလူအပလညေရှေဖုညရောဟီထုစီယေတခေညောအိုတဘေကဖရေဇူလျတာကိမတလဝနာဖရပဇူနိနေကလောရှိဖေမဘုဖဲချောချောတေဟီနိဒုကိုပွဲရနေတာဆိုတော့ကျွန်တော်ခုနှစ်ရမှ20နဲ့15ပွဲရနေဆိုတော့ချက်ပြရကျွန်တော်ကတော့ဟိုဒီဆောင်ရနေပတ်သက်ပြီးတော့ပညာရှင်ပိုင်းမှာတော့ကျွန်တော်ကဟိုတိတာအားလားယုံက130 90ရှိရမယ်အဲဒီရဲ့ယုံမြင့်ကတော့40ပြည်အနည်းဆုံးရှိရမယ်ဒါမှကျွန်တော်ကစားတဲ့နေရာရမယ်အဘေကနာအီဆိုနီတယ်လာဗောအခလေးရေဒရွန်ဝင်လူခိုကညောကုမ္ပဏီရေစင်ငင်းနီတိုရော့အီဆိုပလီယာလာနီပရက်ဒူရှင်တို့ရှိခေပါအစရလေအိုတိုအညင်းညောပြမေနီပေပါနာအေရေကုမ္ပဏီဖရခားတကြခုကိုမြေနာဆဆာအေဟီနီတူဘီပလူပလိုညောနာအေရေကုမ္ပဏီဖြည့်တကြခုအီဆိုနီဘောလကေနာရှိဒေါတယ်လာဗောအခလေးရင်ညောအီဆိုချာနီပေနာဖူဘေကလောဘေမောင်နီထော့ဟီထူတမေနာတမေဘေအိုယင်နီလူရှင်ညာပလက်ရင်ညောတိုအီဆိုအိုယင်နီပေဒီနာအပလက်ငေးရှိစင်ငင်းနီတူ